ရှင်ဘုရားတန်ကိကကျောင်းဆောင်တွင်တန်ကိကပစ္စည်းတစ်ခုဥပမာခြေလေးကျောင်းတက်ခုံတစ်လုံးကိုယဟန်တစ်ပါးကအမှုမဲ့အမှတ်မဲ့အားထည့်ဆွဲလိုက်ရာမှမထင်မဖဲခြေကျိုးသွားပါတယ်ဖုရားပျက်စီးစေသောစေတနာမပါခဲ့ပါဘူးဖုရားဗန္နာစာယော်ထည့်ရမှာပါလားဖုရားဗန္နာစာယော်ထည့်သည့်အခါကျောင်းတိုက်မတူလဲထည့်လို့ရပါသလားဖုရားရှင်းပြပေးတော်မူပါဖုရားအဲ့တော့မိခေါကနှစ်ပိုင်းပေါ့နော်တန်ကိကခုံတို့တန်ကိကကဒင်တို့တုံးတဲ့အခါမှာဦးဇင်းတို့တန်ကိကပရိဘောဂေနာဆိုတာရှိတယ်တန်ကိကလိုပဲရိုးရိုးတေးတေးတုံးဆွဲမယ်တန်ကိကလိုပဲသဘောထားပြီးတုံးမယ်ဆိုရင်တော့ဟိုမတော်တဆအတိမိခိုင်မီလို့ပြတ်သွားရင်ရောပေးစရာမလိုတန်ကိကလိုသဘောမထားဘဲနဲ့ပုဂ္ဂလိကလိုသဘောထားပြီးတုံးမယ်ကိုယ်ပိုင်အနေနဲ့သဘောထားပြီးတုံးမယ်ဆိုရင်တော့ပြတ်သွားရင်ပြန်ရောပေးရတယ်အဲ့တော့သူဘလို့ပုံစံသုံးတလဲပုံမှာမူတည်တယ်နော်ဒါတန်ကိကလို့သုံးတလားပုဂ္ဂလိကလို့သုံးတလားတန်ကိကလို့သဘောထားပြီးသုံးရင်ရောစရာမလိုဘူးပုဂ္ဂလိကလို့သဘောထားပြီးသုံးရင်ရောရမယ်အဲနောက်တစ်ခုခုနကဘာလဲပါပါလားအဲဘန္နာစာအဲ့ခုနဟောဘန္နာစာတော့ပေးတာနော်ဘန္နာစာပေးတာကြတော့ကျောင်းတိုက်မတွင်နဲ့ပေးလို့ရတာဘာလို့လဲတန်ကိကဖြစ်တဲ့အတွက်ကြောင့်ဘယ်ကျောင်းတိုက်မှမဆိုတန်ကိကဘန္နာစာဆိုပြီးတော့ထည့်ပေးလို့ရပါတယ်နော်ရောက်တဲ့ကျောင်းတိုက်မှာတန်ကိကအနေနဲ့ပေးခွင့်ရှိတယ်နော်